မင်္ဂလာပါရှင်ကျွန်မကဒီဂျူလိုင်းမှာဒီပီပီရုပ်မြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရမယ်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအခါသတင်းတွေကိုလည်းရှုသားကြမှာဖြစ်ပါရဲ့ရှင်ပဲခူးတိုင်းနောက်ချမ်းပေါက်ခေါမြို့နယ်ဂျိုးပင်ဝိုင်းရွာကကြက်ခေပါတီနဲ့ပြူစောတီကောင်းဆောင်ဆိုသူကိုပြည်သူ့ကာကွယ်ရေးဖွဲ့ကပြစ်ခတ်ခဲ့ပြီးအလောင်းလာကောက်တဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုလည်းမိုင်းဆွဲတိုက်ခိုက်ခဲ့တယ်လို့ PDF တပ်ဖွဲ့ဝင်တွေစီကနေသိရပါတယ်နိုဝင်ဘာလ24ရက်ည8နာရီချိန်လောက်မှာကြန့်ခိုင်ရေးပါတီနဲ့ပြူစောတိကောင်းဆောင်ဆိုသူကိုစိုးမြို့ကိုနေအိမ်မှာပဲပြီးခရိုင်တက်ရင်3602တက်ခွဲတက်ကပြစ်ခတ်ရှင်းလင်းခဲ့ပြီးအလောင်းလာကောက်တဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုမိုင်းဆွဲတိုက်ခိုက်ခဲ့တာလို့ဆိုပါတယ်ရွာကနေဟာတိုင်တန်းမရွာတွေကလူငယ်တွေကိုလည်းပြည်သူစစ်တင်တန်းတပ်ဖို့စီယုံဖန်စီတဲ့အတွက်ရှင်းလင်းခဲ့တာလားလို့ဆွဲကတိုက်ခိုက်ခဲ့ပြီးစစ်သား4ယောက်နဲ့ရဲတပ်ဖွဲ့ဝင်2ယောက်တေဆုံးခဲ့ကဒဏ်ရာပြစ်ထန်တဲ့2ယောက်ကတော့ဆေးရုံမှာကုသနေရတယ်လို့ဒေသခံတယောက်ကပြောပါတယ်ရှင်ချင်းပြည်နယ်မင်းတပ်မျိုးမြို့မနှစ်ချင်းဖျားကြောင်းဝင်းထဲမှာလက်နက်ကြီးကြားရောက်ပောက်ကွဲပြီးဘာသာရေးဆရာမတစ်ယောက်နဲ့မျိုးသားတစ်ယောက်ထိမှန်တန်ရာရရှိခဲ့ပြီးနေအိမ်တချို့ပျက်စီးခဲ့တယ်လို့မြို့ကနေစီကနေသိရပါဗျ။နိုဝင်ဘာလ26ရက်မနေ့8နာရီခွဲချိန်မှာမြို့မနှစ်ချင်းဖျားကြောင်းဝင်းထဲကိုလက်နက်ကြီးကြီး3လုံးကြားရောက်ပောက်ကွဲခဲ့တာဖြစ်ပြီးဖျားကြောင်းဝင်းထဲကအသက်50ရွယ်ဘာသာရေးဆရာမနဲ့မျိုးသားတစ်ယောက်တန်ရာရရှိခဲ့တယ်လို့ဒေသခံတွေကပြောပါဗျ။အဲ့ဒီပြင်မင်းတပ်မျိုးမိခင်နဲ့ကလေးဆောက်ရှာရေးယုံဒီကနေအိမ်တစ်လုံးလဲလက်နက်ကြီးထိမှန်မှုကြောင့်ပျက်စီးခဲ့တယ်လို့ဆိုပါရယ်မင်းတပ်မျိုးအခြေဆိုင်ခလာရ224တက်ကတဆင့်ချေးရွာရီနဲ့လူနေရပ်ကွက်တွေဘက်ကိုလက်နက်ကြီးနဲ့ရန်တမ်းပစ်ခတ်တာတွေလှုပ်ဆောင်နေတာလို့ဒေသခံတွေနဲ့စီရက်မင်းတပ်တာဝန်ရှိသူကပြောပါရယ်မင်းတပ်မျိုးဘော်ကသုံးပုံတစ်ပုံလောက်ကိုစီရက်တို့ကစိုးမိုးထားတဲ့အတွက်စစ်ကောင်စီတပ်ကသူတို့စိုးမိုးထားတဲ့နေရာတွေကိုထိန်းချုပ်ထားတယ်လို့စီရက်မင်းတပ်တာဝန်ရှိသူကပြောပါရယ်ရှင်စလင်းကြီးမြို့နယ်ရဲ့ဂျာကာလာကိုဒူကိုဒပညာသင်ကျောင်းနေမှာကျောင်းနေရွယ်ကလေး 18,000 ကျော်ပညာသင်ကြားနေကြပြီးမြို့နယ်ရဲ့60ရာခိုင်နှုန်းကိုလွှမ်းခြုံနိုင်ပြီလို့မြို့နယ်ပညာရေးဘုတ်ဘွဲ့ထံကသိရပါဗျ။ဒီသတင်းကိုတော့ဝေဝေကပေးပို့ထားပါရရှင်။စကိုင်းတိုင်းစလင်းကြီးမြို့နယ်ရဲ့ကဂျာကာလာပညာသင်ကျောင်းနဲ့ကိုဒူကိုတာပညာသင်ကျောင်းပေါင်း109ကျောင်းမှာကျောင်းနေရွယ်ကလေးပေါင်း 18,300 ကျော်တက်ရောက်ပညာသင်ကြားနေရလို့သိရပါတယ်။သင်ကြားရေးဆရာမ 2,000 နီးပါးကိုထောက်ပံ့ကြည်အနည်းငယ်လောက်သာပေးနိုင်ပေမယ့်ဇလင်းကြီးမြို့နယ်ရဲ့ဂျာကာလာပညာရေးက90ရာခိုင်နှုန်းအောင်မြင်တယ်လို့မြို့နယ်ပညာရေးဘုတ်ဖွဲ့တာဝန်ရှိသူကပြောပါတယ်။ဒီလိုလေဆရာမတယောက်မှာ 2,000 3,000 လောက်လေးတွေပဲတက်လာရကြတာပေါ့။ဟိုအဲ့တော့စိတ်ကြကတော့တော်လေးစိတ်ကြနဲ့သွားနေကြလို့လူညက်တည်နေကြတာပေါ့လေတကယ်တကယ်ဒီတောက်ပတ်မှုတွေကတော့ဘာမှတော့မပြောပါတော့ဘူးရမူကြတယ်အဲ့ရတဲ့ဟိုလည်းပဲအခုပြင်ကြေးမှာဝင်နေတဲ့ဟော်လန်ဒီအဲ့စီရီယံမျိုးပေါ့အဲ့အဲ့ဒီတောက်ပတ်ပြီးနေတာကသူမျိုးနဲ့လုံတိုင်းတန်လဲဆိုရင်ကတော့ရေးတက်နေတာတော့ဆရာကြီးတို့90ဝင်ချင်ပေါ့လေဒီအဲ့ဝင်ချင်ရခိုင်တော့တရှိမှတည်းဟိုမတရားလေးတဲ့ရွာရဲ့လူတော့ခက်ရှားရှားပါတည်းစလင်ကြီးတမျိုးနယ်လုံးတိုင်းတာနဲ့ဂျာကာလာပညာရေး90ရာခိုင်နှုန်းကျော်အောင်မြင်နေပြီးကျေးရွာတိုင်းနေပါမှာစာသင်ကျောင်းတွေဖွင့်လှစ်တင် जा ပေးနိုင်နေတာပါကျေးရွာကုတုကုထကျောင်းတွေမှာတော့ရန်မုံငွေဖြစ်မိဘတွေစီကအလူငွေအနည်းငယ်ထားရှိပြီးဆရာဆရာမတွေကိုထောက်ပံ့ပေးနေတာလည်းဖြစ်ပါတယ်စလင်ကြီးမြို့နယ်မှာကျေးရွာပေါင်း48ရွာကမီရှိုးဖြစ်စီခံရပြီးအဲ့ဒီရွာကကျောင်းတွေရဲ့ကလေးတွေကတော့မိဘရဲ့စာဝတ်နေရေးမပြေလည်မှုတွေနဲ့ဆစ်ရှောင်နေရတဲ့အခြေအနေတွေကြောင့်ကြောင်းတက်နိုင်ခြင်းမရှိဘူးလို့အညာပြတိုင်းတော်လေးများအဖွဲ့ကတာဝန်ရှိသူကပြောပါဗျ။တချို့ကြီးရွာကကလေးတွေနေနေကဟိုကြောင်းတက်ခြင်းပဲမယ်ပေါ့နော်သူတို့တွေအဲဒီစာအုပ်စာတမ်းမရှိတဲ့အတွက်နောက်ပြီးကြောင်းလာကမပေးနိုင်တာတွေရောရှိရတဲ့ဟိုတချို့ကလေးဆိုရင်မတက်ရတဲ့အခြေအနေမျိုးတွေရှိတယ်ဗျ။အဲနောက်ပြီးဒီဆစ်ရှောင်နေရတဲ့အတွက်အဲမိဘတွေကနေတွားရောက်ပြီးတော့ထားနိုင်ခြင်းမရှိတာပေါ့နော်အဲ့အတွက်ကြောင့်မို့လဲကလေးတွေကတချို့ကလေးဆိုရင်ပညာသင်ကြားနိုင်ခြင်းမရှိဘူးဗျ။ပညာသင်နှစ်တစ်နှစ်ကိုမူလတန်းအလဲတန်းမှာ6လသတ်မှတ်ထားပြီးအထက်တန်းကိုတော့၈လကနေ10လအထိတက်မှတ်ထားပါတယ်မြို့သားညီညွတ်ရေးဆိုရလောက်ကကျောင်းနေမှာတော့ကျောင်းသား50တယူနစ်ကို73သိန်းခွက်ထောက်ပံ့ပေးနေပြီမယ်မလုံလောက်တဲ့အတွက်စေတနာဝန်ထမ်းဆရာဆရာမတွေရဲ့စာဝန်ကြီးအခက်ခဲကလေးတွေရဲ့စာရေးကိရိယာနဲ့ပုံနှိပ်စာအုပ်မလုံလောက်မှုအခက်ခဲတွေလည်းကြုံတွေ့နေရတယ်လို့သိရပါတယ်ဇလင်းကြီးမြို့နယ်မှာဂျာကာလာပညာသင်ကျောင်းပေါင်း109ကျောင်းဖွင့်လှစ်ထားပြီးဆရာဆရာမ1945ဦးကပညာသင်ကြားပေးနေတာလည်းဖြစ်ပါတယ်ကျွန်မဝေပါရှမ်းပြည်နယ်မြောက်ပိုင်းနှက္ခမ်းမြို့ဘက်ကရပ်ကွက်တချို့ကိုနိုဝင်ဘာလ26ရက်မနက်ပိုင်းမှာစစ်ကောင်စီတပ်ကလေကြောင်းနဲ့ပုံကျဲခဲ့တဲ့အတွက်နေအဆောက်အဦတွေထိခိုက်ပျက်စီးတာရှိခဲ့တယ်လို့အရက်သားတေဆုံးသူနဲ့ထိခိုက်ဒဏ်ရာရရှိသူတွေရှိတယ်လို့ဒေသခံတွေစီကနေသိရပါဗျ။မ
မန္တလေးကွက်မှာမနက်9နာရီဝန်းကျင်လောက်ကပုံကျဲခဲ့တဲ့အတွက်နေတလုံးထိမှန်ပြီးအသက်18နှစ်ရွယ်မိန်းကလေးတစ်ယောက်သေဆုံးကဖခင်ဖြစ်သူက6လောက်ပြတ်သွားတယ်လို့ဒေသခံတယောက်ကပြောပါရယ်စစ်ကောက်စီတပ်ကလေယာဉ်နဲ့တရက်ဆက်ပုံကျဲတဲ့အတွက်အောင်မြင့်တာရက်ကွက်ကစိတ်တော်မှာဆစ်လျှောက်စခန်းနဲ့နေတိုင်းထိသွားတယ်လို့နောက်ထပ်ဒေသခံတယောက်ကပြောပါရယ်အဲ့ဒီပြင်မနက်အစောပိုင်း2နာရီဝန်းကျင်လောက်ကလည်းနတ်ခမ်းမြို့နယ်မအောင်ရွာကတိုက်နယ်စေယုံကို Jet Fighter နဲ့ပုံကျဲခဲ့တဲ့အတွက်စေယုံထိခိုက်ပျက်စီးသွားတဲ့ပြင်အသက်4နှစ်အရွယ်နဲ့အသက်30အရွယ်သားမီး2ယောက်သေဆုံးခဲ့တယ်လို့ဒေသခံတွေကနေသိရပါရယ်နောက်ကမ်းမြို့နီဝင်းကျင်မှာစစ်ကောက်စီနဲ့တရားနယ်လေးမဟာမိတ်ပူးပေါင်းအဖွဲ့တွေကြားတိုက်ပွဲဖြစ်ပွားနေတာရက်တော်ကြပြီဖြစ်ပြီးဒေသခံထောင်ချီတိုက်ပွဲရှောင်နေကြရပါတယ်ရှင်တနင်္သာရီတိုင်းတဝဲမြို့မှာ3နှစ်ကြာရက်နာထားတဲ့တရား12ကြိမ်မြောက်တစောင်းတိုင်း2ကြိမ်ရှစ်သူဖျားပွဲတော်ကိုနိုဝင်ဘာလ26ရက်နေ့မှာကျင်းပခဲ့ပြီးအရင်ကကျင်းပခဲ့တဲ့ဖျားပွဲတွေလို့ဖျားမှုပြိသက်တင်းကြီးလာရောက်ဖူးမြော်တာမရှိသလိုဖျားလက်လေတဲ့အခါမှာလည်းပါဝင်သူနည်းတယ်လို့မြို့ကန်တွေကပြောပါတယ်နှစ်ကြိမ်ရှစ်စုဖျားပွဲကိုညဘက်အစာနေဘက်မှာအချိန်ပြောင်းလဲပြီးကျင်းပနေရလဲဖြစ်ပါတယ်။မနက်6နာရီမှာတဝဲဖျားကြီးဝင်းတဲ့ကနေစထွက်လာပြီးမနက်7နာရီမှာတော့တဝဲရက်တော်မူဖျားလက်မှာခဏရက်နာနေပြီးညနေ3နာရီမှာတဝဲဖျားကြီးတွင်ပြောင်းဝင်မယ်လို့သိရပါတယ်။ဖျားမလဲမီမနက်9နာရီမှာတဝဲမြို့ဝင်ပောက်တိုင်းတရားဂိတ်မှာပောက်ကွဲတံတွေကြားခဲ့ရပြီးဖျားပွဲကိုစစ်ကောင်စီတပ်ရဲနဲ့အရဲဝတ်လက်နက်ကိုင်တွေကလမ်းဆုံလမ်းကွာတွေမှာလိုက်ဆောက်ပေးနေတာရှိတယ်လို့ဖျားပွဲအခြေအနေကိုမျက်မြင်တွေ့ရတဲ့မြို့ကန်တွေကပြောပြကြပါတယ်။တဝဲတစောင်းတိုင်းကို1906ခုနှစ်ကစတင်ကျင်းပခဲ့ပြီး2020 2021 2022 3နှစ်ရပ်နားခဲ့ပြီး2023ခုနှစ်မှာ112ကြိမ်မြောက်ပြန်လည်ကျင်းပတာဖြစ်ပါတယ်ရှင်။ DVB ရုပ်မြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါ။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကျွန်မကတော့ဒီဂျူလိုင်းမှာ